ဒီမဲ့နောက်တစ်ခေါက်အဋ္ဌိပူမနဘုံတကတင်ချံရတယ်နော်နောက်တော့52ဇီနာဝစနာယုတ်တံဟိဇီနာဝစနာယုတ်တံဟိဘယ်နှပုတ်လဲနာဘောပါတော့နော်ဇီနာဝစနာယုတ်တံဟိအတူတူပဲဆိုကြည့်လိုက်ဇီနာဝစနာယုတ်တံဟိရတယ်နော်ဟုတ်ပြီအဲ့မှာဇီနာဝဆနာယုတ်တန်ဟိတဲ့ဇီနာဆိုတာဖယားဝဆနာဆိုတာစကားယုတ်တန်ကညီတာအဲ့တော့ဖယားစကားနဲ့ညီရမယ်လို့ပြောတာနော်အခုတရာတွေနဲ့ယုတ်ပြီးလိုက်တယ်ဝိဘတ်နဲ့တရာနဲ့ပေါင်းလိုက်လို့ဖြစ်ပေါ်လာတဲ့ယုတ်တွေကဖယားဟောခဲ့တဲ့ပါဠိတော်နဲ့ဖယားစကားနဲ့ညီရမယ်လို့ပြောတာဒီတော့ကလေးကနော်အဲ့ဒါတော့ဆိုတော့ဖယားစကားနဲ့ညီရမယ်ဆိုတော့ပါရမီတရာအလုံးတအုပ်လုံးကဖယားစကားနဲ့ညီဖို့မလိုဘူးလားလိုတယ်ဆိုတော့ဒါဖယားစကားနဲ့ညီရမယ်ဆိုတော့တုတ်ကလေးကနောက်တုတ်နဲ့တုံးတုတ်ထဲနဲ့ပဲဆိုင်တာလားနောက်တုတ်နဲ့ပဲဆိုင်တာလားဘာနဲ့ဆိုင်တာလဲနောက်လုံးအကုန်လုံးနဲ့မဆိုင်ဘူးလားဆိုင်တယ်အားကြောင့်မို့အကုန်လုံးဆိုဇီနာဝဆနာရုပ်တန်အချင်းမှာတုတ်စင်50နဲ့တတုတ်ရှိသေးတယ်အနောက်မှာလည်းတုတ်စင်တွေအများကြီးရှိသေးတယ်ဆိုတော့ရှေ့မှာလည်းတုတ်တွေရှိတယ်နောက်မှာလည်းတုတ်တွေရှိတယ်အကုန်လုံးနဲ့ဆိုင်တာမို့လားအားကြောင့်မို့တုံးတုတ်ထဲလိုက်လို့ရသေးလားမရတော့ရှေ့တုတ်နောက်တုတ်ညာတုတ်လိုက်တော့တုတ်ဒီလို့ပြောင်းဆိုရမယ်နောက်တုံးတုတ်နေရာမှာဗာလေးဆိုရမယ်ရှေ့တုတ်နောက်တုတ်ညာတုတ်လိုက်တော့တုတ်ဒီသဘောပေါက်လားအဲ့တော့ဒီဇီနာဝဆနာယုတ်တန်ကြီးကိုဆိုကြည့်ပါဦးဇီနာဝဆနာယုတ်တန်ဟိဇီနာဝဆနာယုတ်တန်ဟိဟူသောဣတိတုတ်ဒီအဒီကာရောရှေးတော့တော့တော့ညာတော့လိုက်တော့တော့ဒီတဘောပေါ့လားအဒီကာရောကတော့ဆိုရမှာပဲလေဟုတ်တယ်မလားအရင်တော့ကတော့ဘယ်နှတော့ပဲလိုက်တာနောက်တော့တော့ပဲလိုက်တာဒီဟာကြတော့ရှေးတော့နောက်တော့ညာတော့လိုက်တော့တော့ဒီတဘောပေါ့လားဆိုကြည့်ပါဦးဇီနာဝဆနာယုတ်တန်ဟိဟောနောက်တော့တုတ်နေရမှာပြောင်းသွားလဲရှေတုတ်နောက်တော့ဒါလေးပဲ꿰တယ်เนาะရမလားအေးအဲ့ဒါလေးကိုရအောင်ကြည်ထားအဲ့တော့တုတ်စင်ဘယ်နှခုလဲကာလီရဲ့အဋ္ဌိပူမနဘုံတကတင်ချံရဲ့ဇီနာဝဆနာယုတ်တန်ဟိရဲ့အဲ့တော့အဋ္ဌိကာရတုတ်ဆိုပြီးမှကာလီအဋ္ဌိပူမနဘုံတကတင်ချံဇီနာဝဆနာယုတ်တန်ဟိလို့အဲ့တုတ်ခုလေးမှတ်ထားအဲ့ဒါမှတ်မိရင်10ဘတ်ရနိုင်တယ်ဘယ်နှဘတ်ရနိုင်10ဘတ်ရနိုင်တယ်เนาะရပြီလားဟုတ်ပြီကိန္တပင်ကြီးကယကုဟိတရာစနံတုံးနဲ့ပြောမယ်ဆိုရင်ပုံတေနီးကိုစဉ်းစားပုံတေနီးကပါတယ်တော့နံပါတ်1အာရာရနံပါတ်1အာရာရနံပါတ်2ရှေနမေပရိထေနံပါတ်4ပြည့်စီနံပါတ်5တရီယာဟုတ်ပြီအဲ့ဒါကဘာလုံးတဲ့တုတ်တွေမှာပေတုံးတဲ့ပုံတွေကြီးတော့ဘာလုံးတဲ့တုတ်တွေမှာပစ္စည်းတက်တဲ့တုတ်တွေဟုတ်ပြီနော်ဘာတက်တဲ့တုတ်တွေပစ္စည်းတက်တဲ့တုတ်တွေနောက်တစ်ခုတိုးပြောမယ်မှတ်နိုင်မလားဝိဘတ်တက်တဲ့တုတ်တွေဘာတက်တဲ့တုတ်တွေအဲ့တော့ပစ္စည်းပဲတက်တဲ့ဝိဘတ်ပဲတက်တဲ့ဒီပုံတွေဒီတိုင်းသွားမယ်ဟုတ်ပြီနော်ပစ္စည်းတက်လေဒီပုံနေနီဝိဘတ်တက်လေဒီပုံနေနီတော့ပေါ့လားကိန္တပင်ကယာကုဟိတာရာစနံဆိုကြည့်ပါဦးကိန္တပင်ကယာကုဟိတာရာစနံတပတ်တကနိစသာမန်ပါတာမီယာရေတာတမီဝိဘတ်
ကာလအနေနိုင်အနေနိုင်ကာလအနေနိုင်အနေနိုင်ဟုတ်ပြီလားကာလအနေနိုင်ရတယ်ဣမပါလဲကိစ္စမရှိဘူးเนาะကာလအနေနိုင်ညဆိုမဲ့ကာလေကာလအနေနိုင်ကေတာဝိဒီဝရာခုဟိဆရာတော်ဗျာမြန်ရလားရပါဗျာဆိုကြည့်ပါကိန်တပ်ပညီကယာကူဤတာရာစနံကိန်တပ်ပညီကယာကူဤတာရာစနံတတရတ္ထာယေတရတ္ထာမိဝကေမေနိုင်ကာလိကာလာနေနိုင်ကိန်တပ်ပညီကယာကူဤကိန်တရာသဘာဒရာဤကတရာဤကတရာယတရာကုရာဟုမပရိနောနိုင်အရှေ့ကကိုရင်လေးတွေဆိုကြည့်မယ်ကေနာတေဝိနာယာကူဟိသာဒသနာတာဘာညာရေတာတိဝိတာရေနာဟာကာလေသာလာပေနာကေနာတေဝိနာယာကူဟိကေနာပါဒသနာပညာတရာဧကတရာယတရာကုတရာရောမတ်မာယေရတယ်နော်အမမအဲ့ဒီအဲ့ဒီဟိဘလို့နဲ့ပြင်မလို့ကိုယ်လေးဖြည့်ကြည့်မယ်အဲ့ဒီဟိဘလို့နဲ့ပြင်မလို့အဲ့ဒီနောက်ကဆက်လေးဖြည့်ကြည့်ပါအဲ့ဒီဒီတုတ်တုတ်စင်တဲ့အတိုင်းပြီးတာဘာသာမပြန်ခိုင်းဘူးအဲ့ဒီတရာဒုမဟိရဘလို့နဲ့ပြီးတာတော့ဒုမအဲ့ဒါအဲ့ဒီဟိဘလို့နဲ့ပြီးမယ်အဲ့ဒီတရာဒုမဘာသာပြန်နေဆိုရင်တော့အဲ့ဒီကမိမဟုတ်တယ်မလားမိမဒုမလို့လာမှာပေါ့အခုကတုတ်စင်တဲ့အတိုင်းနမူနာရအောင်ပြတာနော်အဲ့ဒီဘလို့နဲ့ပြီးမှာတော့အဲ့ဒီတရာဒုမတခတော့တခတော့တခတော့တခတရာမဒီရှိရဆရာတော်လေးနားလဲလားတော့ဘလို့နဲ့ပြီးတော့မမအရှိရကောင်မှာတရာလို့ခေါ်တယ်အရှိရကောင်ဘာလို့ခေါ်လဲတရာအဲ့ဒါဆိုတခဆိုတော့ဘာတရာလဲတခတရာပေါ့ဟုတ်ပြီလားယင်နေတဲ့စလုံးကိုတရာထဲဆိုလိုက်လွယ်လွယ်လေးပဲเนาะယင်နေတဲ့စလုံးဘာထဲဆိုလိုက်တရာထဲဆိုလိုက်အဲ့ဒါတခါကိုမြင်ရတယ်မလားတရာလေးထဲလိုက်တခါတရာတော့ကမဒီတမမာတော့ဟိတော့ရမှာရမှာเนาะမရရင်တော့ရှင်မဆူနိုင်မှာမို့ဂျမတော့ဂျမတော့ဒီစားနဲ့လာနေတာဟုတ်လားမှန်ပါပါစားဆိုရင်ဘာလို့ပြောထားလဲဤဝဤဝလာဆိုရင်ဥဝဟုတ်တယ်မလားအဲဤဝဥဝမထဲ့ပဲနဲ့အရှိတိုင်းဆိုလို့ရတယ်စားစားပဲလာလာပဲနော်ဘယ်နှခုဖြစ်နေလဲနှခုအဲစားလာတော့ဘယ်လိုနေပြီလဲစားလာတာဟုတ်လားလို့မှန်ပါပါမဟုတ်ဘူးตราแท้เสียไม่รู้ตราหมုတ်ได้ตาไว้ชื่ออ่ะดิซ่าเยชิมยาโลติดมีดาดิซ่าเยล่าเยบ่าเยโตป้าเยป้าเยนอกตะคูอ่ะกาจีเยนอกละกั้นเงินสรว่าชื่อดีเลยเนา
အဲ့အဲ့ကောင်နေတရာမဟုတ်ဘူးဒီတိုင်းဆိုရုံပဲဟုတ်လားမှန်ပါဆာလာတော့ဘာတို့မှ